ကဲဒီမှာနောက်တစ်ခုကြည့်အောင်เนาะတချို့ဒီမှာ not function ကျွန်တော်သုံးထားပြီဒီမှာ upper ဆိုတဲ့ function နဲ့သုံးထားတယ်ဆိုတော့ upper ဆိုတဲ့ function ကဘာလဲเนาะ upper ဆိုတဲ့ function ကဘာလုပ်ပြတာလဲဆိုတော့ရှိနေတဲ့ value ကို upper case ပြောင်းပလိုက်တာเนาะဆိုတော့ဒါလေးကိုတစ်ချက်ချက်ကြည့်ကြည့်အောင်เนาะ so let's do something okay เนาะကျွန်တော်လုပ်ကြည့်ကြည့်အောင်အဲ့တော့ let's do something concerning with upper lower and not function เนาะကျွန်တော်ကြည့်ကြည့်အောင် so ဒီချက်ဒီဘက်ထဲမှာတစ်ချက်လုပ်ပြမယ်เนาะဒီချက်ဒီမှာချက်ဒီမှာ fx ကိုခေါ်လိုက်မယ်ပြီးဒီမှာဒီချက် upper function ခေါ်လိုက်မယ်เนาะဒီမှာ upper function တွေ့ပြီ okay okay ဆိုတော့ဘယ်သူ့ကို upper လုပ်မှာလဲဆိုတော့ဟောဒီမှာဒီထဲမှာရှိတဲ့စာเนาะ D7 ထဲမှာရှိတဲ့စာတစ်ချက်ရွေးလိုက်မယ်အဲ့တော့ D7 ထဲမှာဘာရှိလဲရှိတဲ့စာကိုဘာလုပ်လဲမှာ upper case ပြောင်းပလိုက်မယ် okay နေကြည့်အောင်ဟောဒီမှာ upper case ပြောင်းသွားတယ်ဆိုတော့အဲ့တော့ဒီဟာလေးကိုကျွန်တော်ပြောင်းကြည့်မယ်ဒီဟာလေးကိုဒီချက်ရွေးလိုက်မယ် small f ပြောင်းလိုက်မယ်ဟောဒီမှာ capital F လာပေါ်တယ်ဟုတ်လားเนาะအဲ့တော့ဒီချက်တို့ဒီမှာဘာလုပ်လဲ upper case upper function ဒီသူလက်ခံထားတဲ့ data ကို upper letter ပြောင်းတယ်ဆိုတော့ what about lower case lower case လည်းရှိပါတယ်เนาะအဲ့တော့ fx ကိုခေါ်မယ်ကျွန်တော်ဒီမှာမရှိလဲဒီမှာ lower ဆိုတဲ့ function ရှိပါတယ် lower case function ပြီး okay နှိပ်မယ်အဲ့တော့ဒီမှာကျွန်တော်တို့ဘယ်ဟာကို lower case ပြောင်းပါလဲဟောဒီ D7 နဲ့စာကိုပဲ lower case ပြောင်းမယ် okay ရပြီ okay အဲ့တော့ဒီမှာ it's already lower case so lower case ပြောင်းလိုက်ပါပဲเนาะရှိပြီးသားကိုထပ်ပြောင်းတဲ့သဘောပေါ့เนาะဖြစ်ပြီးသားကိုပြောင်းလိုက်တာတော့မသိဘူးလေဗာလဲ lower case တော့ပြောင်းလိုက်ပါပဲဖြစ်မဖြစ်သူကသိကြတယ် lower case ကိုပြောင်းပလိုက်ပါပဲเนาะဆိုတော့ဒီကျွန်တော်ဒါလေးကိုပြောင်းပြီးရွေးကြည့်အောင် capital M ရွေးကြည့်မယ်ဟောဒီမှာ small m ပြောင်းသွားတယ်เนาะနောက် capital F ရွေးကြည့်မယ်ဟောဒီမှာ small f ပြောင်းသွားတယ်ဆိုတော့ဒါက lower case function ကိုပြောတာ okay ဒါဆိုအဆင်ပြေပြီအဲ့တော့ဒီကျွန်တော်ကဒီမှာနောက်ထပ် not အသုံးလေးချောင်းသုံးကြည့်အောင်เนาะဒါဆို upper case lower case ကျွန်တော်သိပြီနောက် not အသုံးလေးချောင်းသုံးကြည့်အောင်เนาะ not ကဘယ်လိုသုံးမလဲချောင်းကြည့်အောင်ဒီမှာကျွန်တော်ရဲ့ function ကိုကြည့်အောင်ဒီမနေ့ကလုပ်ခဲ့တဲ့ even of function မှာဒီကျွန်တော်ကဒီ A9 ထဲမှာရှိတဲ့ value ကိုနှစ်နဲ့ modulus function လုပ်တယ်ဆိုတော့ modulus function ဆိုတော့ကျွန်တော် remainder ရမယ်အဲ့ဒီ remainder ဟာ0နဲ့ညီလားစစ်တယ် if ညီခဲ့တယ်ဆိုရင် remainder 0ဆိုတော့ even ဆိုတဲ့အဖြေကို output ထုတ်တယ်မဟုတ်ဘူးဆိုရင် odd ဆိုတဲ့အဖြေကို output ထုတ်တယ်ဟုတ်ပြီနော်ဒါကပုံမှန်ပဲအဲ့တော့ဒီချက်အခုဘာလုပ်မလဲဆိုတော့ဒီကောင်လေးဟာဟောဒီရှေ့က modulus function က true တယ်ဆိုရင်အလယ်က even ကိုလာမှာဘာလို့လဲဆိုတော့ရှေ့က conditional test ကို logical test ကိုဒါ true တယ်အဲ့တော့ဒီတစ်ခါဘာလုပ်မလဲဆိုတော့အဲ့ဒီကောင်ကိုဒီချက်ကပြောင်းပြန်နေလှန်ပလိုက်မယ်ကွာနော်အဲ့တော့ဘယ်လိုလုပ်ကြည့် sorry ဘယ်လိုလုပ်မလဲဆိုတော့ဒီမှာဒီချက် mod function ခေါ်လိုက်မယ်အဲ့တော့ fx so I will call mod ဒီမှာ mod function ရပြီ okay ပြီအဲ့တော့ချက်ဘာလို့လုပ်မလဲဆိုတော့ number ကိုနော် number ကို2ဟောဒီ number A9 နဲ့ A9 နဲ့က2ကိုဘာနဲ့စမလဲ divisor 2နဲ့စမယ် okay နှုတ်ပေးလိုက်ဟော remainder ရလာတယ်နော်အဲ့ဒီ remainder ကိုဒီကျွန်တော်ယူလိုက်မယ်ခဏနော်ဒါလေးယူလိုက်မယ် control x ယူလိုက်ပြီပြီး fx ခေါ်မယ်ကျွန်တော်ဒီမှာ if ပြန်ခေါ်မယ် okay ဒီမှာဒီချက်အဲ့ဒီ mod function မသုံးနဲ့အဲ့ဒီ mod function ကိုဒီချက် paste ပြီနော်ဆိုတော့ဒီမှာ equal 0ဆိုတော့ဒီမှာ logical test စစ်ပြီ
Alors A9 ကို2နဲ့စားလိုက်လို့ရလာတဲ့ remainder ဒီ0နဲ့ညီသလားဆိုပြီးတော့ logical test စစ်တယ်အဲ့တော့ true ရယ်ဆိုရင်ဒီကိုလာမှာ true ရယ်ဆိုရင်တချို့ပုံမှန် even ပေါ့ကွာဟုတ်လားမ true ဆိုရင်တော့တချို့ဒီမှာ odd ပေါ့ကွာဟုတ်နော်0နဲ့မညီဘူးဆိုတော့တချို့အဲ့ဒါကိုပြောင်းပြန်လှန်ပလိုက်မယ်ဘာလို့လဲဆိုတော့ဟောဒီ mod ကြီးတစ်ခုလုံးတချို့ bracket ခတ်ပြီးတော့ဒီချက်ဘာလို့လဲဆိုတော့တချို့ဒီမှာ not ဆိုတဲ့ function သုံးပလိုက်မယ်အဲ့ဒီ function ကြီးအဲ့ဒီအတွဲလိုက်ကြီးတွဲလုံးကဘာ function ထည့်တာ not ရထည့်တာအဲ့တော့ပြောင်းပြန်ဖြစ်သွား true ဆိုရင်တော့ false ပေးမယ် false ဆိုရင်တော့ true ပလိုက်မယ်ပြောင်းပြန်လှန်ပလိုက်တယ်အဲ့တော့ပြောင်းပြန်လှန်လိုက်တော့ဒီချက်တို့ရဲ့အဖြေတွေအားလုံးဒီဟောဒီရှေ့ရကောင်တွေဘာမှဖြစ်သွားမှာမယ်အဲ့တော့ okay လှည့်လိုက်မြင်ရလားဆိုတော့ all are opposite ပဲဟုတ်ပြီနော်အဲ့တော့ not function ဘာလို့တာ true ဆိုရင် false ပြောင်းတယ် false ဆိုရင် true ပြောင်းတယ်ဒါက not function ရဲ့သဘောတရားပဲဟုတ်ပြီနော်အဲ့တော့ဒါလေးပြန်ကြည့်ဒီမှာ not အဲ့တော့ထွက်လာတဲ့ true false ကိုချက်တော့ဘာလို့တာ not function ခံလိုက်တော့အဲ့ထွက်လာတဲ့တကယ် real result ရဲ့ opposite ကိုပြောင်းပလိုက်တာဟုတ်ပြီနော်ဒါက not ဒီ true false ကိုချိန်ပေးတာပါရပြီနော် okay ဆိုတော့ဒီမှာတချို့တို့ဒီမှာဒါလေးကြည့်ကြည့်အောင်ဒီမှာ D7 ကိုသူဘာလို့လဲ D7 ကို upper case ပြောင်းတယ်ဆိုတော့ for example D7 မှာတချို့တို့က small f ကိုရွေးလိုက်တယ်ဆိုရင်သူက upper case ပြောင်းပလိုက်မယ်အဲ့တော့ဘာဖြစ်သွားလဲ upper case f ဖြစ်သွားပြီအဲ့တော့ upper case f ဖြစ်သွားတဲ့ဟာကိုမှဘာနဲ့ညီလဲဆိုတော့ f နဲ့ညီသလားတဲ့နော်ဘာလဲတော့ f နဲ့ညီသလားတဲ့တကယ်လို့ကျွန်တော်က small f ရွေးလိုက်ရနော် small f ရွေးလို့ရှိရင် small f လေးကိုသူဘာလို့လဲ upper case ပြောင်းတယ်အဲ့တော့ capital F ဖြစ်သွားပြီအဲ့ဒီ capital F ဒီဟောဒီညာဘက်ထဲမှာရေးထားတဲ့ capital F နဲ့ညီတာညီတယ်ဒါဆို true ပေါ့ဒါပေမဲ့အဲ့ဒီ true တဲ့ကောင်ဘာပြန်လုပ်တာ not ပြန်ခံလိုက်တော့အဲ့တော့ false ဖြစ်သွားပြီအဲ့တော့ false ဖြစ်တယ်ဆိုရင်ဘယ်လိုလာလဲနောက်ကနောက်ဆုံးကိုသွားမယ်ဘာလို့ဆိုတော့ if function ရဲ့ nature ရဘယ်လိုသွားလဲ false ဆိုရင်ဟောဒီနောက်ဆုံးကိုသွားတယ်အဲ့တော့ teacher တို့ရဲ့သဘောတရားက teacher တို့ small f ရွေးလိုက်ရင်ဘယ်ဘာထွက်လာမလဲမေးဆိုတဲ့စကားလုံးထွက်လာမယ်ဟုတ်လား small f ကိုရွေးရင်လည်းမေးပဲထွက်မယ် capital F ကိုရွေးရင်လည်းမေးပဲထွက်မယ်ဟုတ်ပြီနော်အဲ့တော့ teacher တို့က small m ကိုရွေးလိုက်ရင် small m ဆိုရင် teacher တို့ကအဲ့ဒီ m ကို upper case m ပြောင်းလိုက်မယ်အဲ့တော့ f နဲ့ညီလားစစ်တယ်မညီဘူးအဲ့တော့ false ပေါ့အဲ့ဒီ false ကိုမှ not လို့ရတော့ not false ဆိုတော့ true ဖြစ်သွားတာ true ဆိုတော့ဘာထွက်လာမှာ female ထွက်လာတယ်ဟုတ်တယ် teacher တို့ရဲ့အဖြေကကြိုက်တာဘာလို့ဆိုတော့ teacher တို့ကဒီမှာ opposite ကိုလိုချင်တာလေရွေးလိုက်တဲ့ gender ရဲ့ opposite ကိုလိုချင်တာဟုတ်ပြီနော် teacher တို့ကအဲ့ဒီပုံစံချက်ကိုတွားတယ်အဲ့တော့ဒီမှာထူးခြားတာလေးကဘာလေးပို့လာလဲ upper case ပြီးရင် not ဒါလေးပဲပို့လာတာဒီကျွန်တော်တို့ကဒါဆိုရင်ကျွန်တော် upper case တရားမလို့ချင်ဘူးကျွန်တော် upper case မသုံးချင်ဘူးဒီမှာဒီ or တွေလည်းမသုံးချင်ဘူးနော်အဲ့တော့ဘယ်လိုလုပ်လို့ရလဲဆိုတော့ဒီ or ဟိုတော့ sorry ခုနက upper case တို့ not တို့မသုံးချင်ဆိုရင်ဒီဘာသုံးလဲ or သုံးလို့ရတယ်နော်အဲ့တော့တစ်ခုကြည့်ကြည့်အောင်နော်
အဲ့ဒါလေးကြည့်အောင်နော်ဒီမှာထူးခြားလေးပြောပြမယ် capital F ရွေးလိုက်တယ်သူရဲ့ opposite ထွက်လာတယ် small m ရွေးလိုက်တယ် stay opposite ပဲဟုတ်ပြီနော်အဲ့တော့ small f ရွေးမယ်မေ capital F ရွေးမယ်မေပဲဆိုလား opposite ပဲဆိုတော့ထူးခြားလေးတစ်ခုပါသွားတွေ့လဲဆိုတော့ဒီမှာ exam မှာ small letter capital letter ဒီ sensitive မဖြစ်ဘူးဟုတ်ပြီနော်အဲ့တော့ခုနကတော့ teacher တို့လုပ်ခဲ့တဲ့ဟောဒီဓာတ်တွေနှစ်ခုလုံးစစ်စရာမလိုဟုတ်ပြီနော် small ဖြစ်ဖြစ် capital ဖြစ်ဖြစ်သူဒီ case sensitive မရှိဘူးတဘောက small m ရေးထားလဲ capital M ဖြစ်တာနဲ့သူဒီ the same လို့ပဲယူဆတယ်ဘာလို့ဆို small letter capital letter ကိုသူကမဆိုင်ဘူး no case sensitive မရှိဘူးဟုတ်ပြီနော်အဲ့ဒါလေးတစ်ချက်သတိထားပါအဲ့တော့ဒီချက်တော့ဒီမှာ or လေးတွေချုပ် and လေးတွေသုံးတက်အောင်လို့ရှာပြပေးတာပါနော်ဟုတ်ပြီနော်ဒီမှာလဲအဲ့တိုင်းပဲဒီမှာဒီလိုမျိုးနှစ်ခုလုံးတွဲစစ်စရာမလိုဘူးဘာလို့ဆိုတော့ तू က small case လဲတူပဲ upper case လဲဒါပဲ तू သိတယ်သဘောပေါက်တယ်အဲ့တော့ဒီချက်တော့ကဒီထွဲထဲမှာ small letter ယူလိုက်လဲ तू ဒီ small m ဖြစ်လို့ရှင်လဲ capital M နဲ့အမျိုးတူပဲဆိုပြီး तू သတ်မှတ်ပြီးတော့မေးလို့ပဲထွက်လာပြီမယ်နော်အဲ့တော့ဒီချက်တော့ or သုံးစရာမလိုပါဘူးတကယ်တော့ဒါပေမဲ့ exam မှာတော့ဒီချက်တော့ဘယ်လိုလာတတ်လဲဆိုတော့ဒီလိုမျိုးလေးမေးတတ်တယ်။ဘာလဲဆိုတော့ဒီမှာနော်ဒီ alpha function သုံးပေးပါဟုတ်လား not function သုံးပေးပါအတိအကျပြောလာရင်နော်အတိအကျလုပ်ပေးရမှာပေါ့ဟုတ်လားနော်အတိအကျပြောပေးရင်နော်အတိအကျလုပ်ပေးရမယ်ဆိုတော့အဲ့ဒါလေးသိထားမှာပေါ့နော်ဟုတ်ပြီနော်ဆိုတော့အဲ့ဒါလေး keep site ပါ